Okay အားလုံးပဲမင်္ဂလာပါ Hello English for Beginner နေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကကျွန်တော်ကခုနကဒီ English စာအုပ်အခြေခံနေလေ့လာနေတဲ့သူတွေအတွက်နော်နောက်ဒီရောက်ဘူးလားဆိုတဲ့ဟာကိုဘယ်လိုမေးမလဲဆိုတဲ့ဟာကို share ပဲလုပ်ပေးတော့မှာဖြစ်ပါတယ်အဲ့တော့တနေ့ရောက်ဘူးလားလို့မေးလို့ရှိရင်ဘယ်လိုမေးရမလဲပေါ့နော်အဲ့ဒါလေးကိုဒီက share ပဲလုပ်ပေးတော့မှာဖြစ်ပါတယ်အဲ့တော့တင်ရောက်ဘူးလားလို့မေးလို့ရှိရင်ဒီက present perfect နဲ့ပြောရတယ်နော် present perfect ဆိုတာ have plus verb 3နော် has plus verb 3နော်အဲ့ဟာနဲ့တို့လို့ရအဲ့တော့သင်ရောက်ဘူးလားဆိုလို့ရှိရင်ဘယ်လိုမေးရလဲဆိုရင် have you ever been နော်ပြီးလို့ရှိရင်နောက်မှာ to နော်ပြီးလို့ရှိရင်တနေ့ရထည့်ရတာပေါ့နော် somewhere ထည့်ရနော်အဲ့တော့ဘယ်လိုမေးရလဲဆိုရင် have you ever been to နော်အဲ့ဒီ to ရဲ့နောက်မှာနေရာကိုပြောချင်တဲ့နေရာကိုထည့်လိုက်ရင်ရပါပြီအဲ့ဆိုရင်သင်အဲ့ဒီနေရာကိုရောက်ဘူးလားအဲ့ဒီကိုရောက်ဘူးလားပေါ့နော်တကယ်လို့အနည်းဆိုရင် has နဲ့ပြောတာပေါ့နော် has he she နော် ever been to နော်တနေ့ရပါလေနော်အဲ့နေရာမှာထည့်လိုက်နော်အဲ့ဟာလေးကိုပြီးကောလို့မေးကြည့်မယ်အဲ့ဆိုလို့ရှိရင်နော်ရမယ်နော်အဲ့တော့ခုန have you ever been to ခုနမြန်မာပြည်ကိုရောက်ဘူးလားဆိုလို့ရှိရင် have you ever been to မြန်မာနော်တခြားနိုင်ငံတွေလည်းပြောမယ်ဆိုရင်ဘယ်လိုပြောလဲ have you ever been to America မထားလိုက်နော် America ကိုသင်ရောက်ဘူးလားဆိုရင်ဘယ်လိုပြောမလဲ have you ever been to America နော်ခုနအင်္ဂလန်ကိုရောက်ဘူးလားဘယ်လိုပြောရမလဲ have you ever been to England နော်တကယ်လို့တခြားအီတလီကိုရောက်ဘူးလား have you ever been to Italy နော်အဲ့တော့ရောက်ဘူးလားဆိုတဲ့ဟာကိုနော်အဲ့ပုံစံနဲ့ပဲမေးလို့ရတယ် have you ever been နော်တကယ်လို့နော်ရောက်ဘူးတယ်ဆိုလို့ရှိရင်တော့ဘယ်လိုပြောလို့ရလဲနော်အဲ့မှာရောက်ဘူးလားဆိုတော့ have ကိုရှေ့မှာထားပြီးမေးတယ်အဲ့တော့ရောက်ဘူးတယ်ဆိုလို့ရှိရင်ခုနဒီ verb to have ကိုရှေ့ထည့်လိုက်ပေါ့နော်ကျွန်တော်ရောက်ဘူးတယ်ဆိုရင်ဒီမှာ subject နော် subject က I ပေါ့နော်ပြီးလို့ရှိရင်ရောက်ဘူးတယ်ဆိုတော့ဒီ present perfect ကျတော့ have နဲ့ verb 3နဲ့ပြောနော်အနည်းဆိုရင် has plus verb 3ပေါ့နော်ဒီမှာကျွန်တော်ဆိုရင် have နဲ့တော့ပေါ့နော်အဲ့တော့ I have been နော်ကျွန်တော်ရောက်ဘူးတယ်ပေါ့နော် have been ဆိုရင်ရောက်ဘူးတယ်အဲ့တော့ရောက်ဘူးတယ်ဆိုတော့နောက်မှာနေရာအောင်ထည့်လိုက်ရင်ရပါပြီကျွန်တော် America ကိုရောက်ဘူးတယ်ဘယ်လိုပြောမှာလဲဆိုရင် I have been to America နောက်ခုနပြောတဲ့အီတလီကိုရောက်ဘူးတယ် I have been to Italy နော်မြန်မာနိုင်ငံကိုရောက်ဖို့တဲ့ I have been to Myanmar နော်အဲ့တော့ရောက်ဖို့တဲ့နေရာတွေကိုဒီမှာထည့်လို့ရလေ။တခြားဒီမှာမထားလိုက်နော်ပကံကိုရောက်ဖို့လားတင်ပကံရောက်ဖို့လား Have you ever been to ပကံဟုတ်တယ်မလားမန္တလေးကိုရောက်ဖို့လား Have you ever been to Mandalay ဟုတ်တယ်မလားနော်ငွေဆောင်ကိုရောက်ဖို့လား Have you ever been to ငွေဆောင်နော်အဲ့လိုမျိုးတွေပြောလို့ရတယ်။အဲ့တော့နော်ဘယ်နေရာပဲထက်ပေါ့လေခုနတဝယ်ကိုရောက်ဘူးလားဆိုရင်လည်းရတယ်နော်တဝယ်ဆိုရင်ကျွန်တော်ရဲ့ဝေးရဇာတိမျိုးနော်ပုံချောင်းနော်အဲ့တော့တဝယ်ကိုတင်ရောက်ဘူးလားဆိုရင်ဘယ်လိုမေးလို့ရတယ် Have you ever been to တဝယ်နော်အဲ့တော့နေရာလေးထည့်လိုက်ရပြီတခြားကမ်းခြေတွေရှိတယ်တဝယ်မှာနော်ခုနဒီဗာလဲ our grandfather နော်ခုနဗာလဲဖိုးဖိုးကြောက်ကမ်းခြေပဲထားတယ်နော်အဲ့တော့ our grandfather beach ကိုရောက်ဘူးလား Have you ever been to grandfather beach ညာနော်မောင်မကန်ကမ်းခြေရောက်ဘူးလားဘယ်လိုပြောလို့ရလဲHave you ever been to Marmagan Beach နော် beach တွေတော့အများကြီးပဲတဝဲမှာနော်လာလေကြပါဦးနော်ဖို့ပြလို့ရှိရင်နော်ကျန်တဲ့ဟာလေးရှိသေးတယ် Paradise Beach တို့နော်ပြီးလို့ရှိရင် Center Beach နော်အဲ့ beach တွေလည်းအများကြီးရှိတယ်အဲ့တော့တနေရာရောက်ဘူးလားဆိုလို့ရှိရင်ခုန Have you ever been to နဲ့ပြောနော်အဲ့တော့ရောက်ဘူးတယ်ဆိုလို့ရှိရင် I have been to နော်နောက်မှာဘယ်နှကြိမ်ဆိုတာထည့်လို့ရတယ် one time two time အဲ့လိုမျိုးနော်တစ်ကြိမ်ဆိုရင် once လို့ပြောလိုက်ရတယ် twice လို့ပြောလိုက်ရတယ်နော်သုံးကြိမ်ဆိုရင် three times ပေါ့နော်အဲ့လိုမျိုးတွေပြောလို့ရတယ်နော်အဲ့တော့နောက်ထပ်ရောက်ဘူးလေဆိုလို့ရှိရင်တော့ I have been နော်မရောက်ဘူးဆိုတဲ့ဟာမျိုးလည်းရှိတတ်တယ်အဲ့တော့မရောက်ဘူးဆိုရင်တော့ have မှာ not ထည့်လိုက်ရင်ရပြီ I have not နော်ဒါပေမဲ့စကားပြောလို့ရှိရင် have နဲ့ not နဲ့တွဲပြီးတော့ပြောတယ်ဘယ်လိုပြောလဲ I haven't been to နော်အမေရိကကိုမရောက်ဘူးပါဘူးကျွန်တော် I have နော် I haven't been to America ဒါပေမဲ့ never လို့ ਨੇ ပြောရတယ်နော်တခါမှကိုမရောက်ဘူးသေးဘူး I have never been to ဘာလဲ America နော်လန်ဒန်ကိုတခါမှမရောက်ဘူးပါဘူး I have never been to London နော်ခုနပကံပဲတက်လိုက်ပကံတခါမှသွားမလေရသေးဘူးအဲ့ဆိုရင်ဘယ်လိုပြောလို့ရလဲ I've never been to ပကံဟုတ်လားနော်မန္တလေးပဲနော်မန္တလေးလည်းတခါမှမရောက်သေးဘူးဘယ်လိုပြောလဲ I've never been to Mandalayနော်နောက်ပြီးလို့ရှိရင်အင်းလေးနော် I've never been to အင်းလေးနော်ငွေဆောင်ဆိုလဲငွေဆောင်နော်တဝဲဆိုလဲတဝဲနော်အဲ့တော့ရောက်ဖို့တဲ့ဆိုရင် I have been ပေါ့နော်မရောက်ဘူးဆိုရင် haven't been တကယ်လို့တစ်ခါမှမရောက်ဘူးဆိုရင် I've never been နော်စင်ပြေတဲ့ဟာကိုတိုးလို့ရတယ်နော်အဲ့မှာအနေကိဆိုရင်တော့ဘယ်လိုပြောရလဲဆိုရင်ခုန has she
နော်အဲ့လိုပဲ has he ever been to အဲ့တော့နော်တနေ့ရထည့်လိုက်မယ်သူရောက်ဖို့တဲ့ဆိုရင် he has been နော်တွေ့ပြောလို့ရှိရင်နော်ခုနသူဗာလဲတဝဲရောက်ဖို့တဲ့ he's been to တဝဲဟုတ်တယ်မလားနော်အဲ့တော့ခုန Marmagan Beach ကိုသူရောက်ဖို့တဲ့ဘယ်လိုပြောလဲ he has been to Marmagan Beach နော် he's been to Marmagan Beach ပေါ့နော်လို့ပြောလိုက်လို့ရှိရင်နော်အဲ့တော့ရမယ်လို့တော့ထင်ပါတယ်အဲ့မှာမှတစ်ခါလေကြာရင်တော့ဘယ်နှကြိမ်ရောက်ဖို့လဲလို့မေးကြတယ်နော်ဘယ်နှကြိမ်ဆိုတာကြတော့ how often နော် how often have you been နော်ဒီခုနအရှိတ်မှာ debate question စာထိုးပြီးပြောလို့ရသေးတယ်တိုးပြီးတော့ပေါ့နော် how often ဆိုတာဘယ်နှကြိမ်နော်အဲ့လိုမျိုး how many time ပေါ့နော်အဲ့ဟာလေးကိုရှေ့မှာထည့်လိုက်ပြီးလို့ရှိရင် have you been နော်ရောက်ဖို့လဲနော်တနေ့ရောက်ထည့်လိုက်နော်အဲ့တော့ခုနပြောမှာပကံကိုသင်ဘယ်နှကြိမ်ရောက်ဖို့လဲဆိုရင်ဘယ်လိုပြောမှာလဲ how often have you been to Bagan နော်အဲ့လိုမျိုး how many times နော် have you been to Bagan နော်တခြားနိုင်ငံတွေလည်းအဲ့ဒီနေရာမှာစာထိုးပြောလို့ရတယ်အဲ့တော့ခုနရောက်ဖို့လဲဆိုရင် I have been he has been နော်အဲ့လိုမျိုး I haven't been she hasn't been နော်ပြီးမှနောက်မှနေရာလေးထည့်လိုက်ရင်ရတယ်နော်လွယ်မယ်လို့တော့ထင်ပါတယ်ဒါလေးကိုစကားပြောတဲ့အခါမှာလည်းအများကြီးသုံးဝင်တဲ့ထင်မှာပါတယ်နော်အဲ့တော့နော်ကိုယ့်ကိုယ်လည်းလေ့ကျင့်ကြည့်ပါနော်ဒါလေးတွေကိုအဲ့တော့ရမှထင်ပါတယ်နောက်ဗီဒီယိုမှာလည်းဒီလိုမျိုးအင်္ဂလိပ်စာနဲ့နော်ဒီစကားပြောနဲ့ပတ်သက်တဲ့နောက် short video လေးတွေလည်းထားပြီးတော့သင်ကြားပေးမယ်နော်ကျေးဇူးတင်ပါတယ်ကြည့်ရှုရတဲ့အတွက်